မင်္ဂလာပါကျွန်တော်ရဲ့ unboxing season ကနေပြန်ပြီးကြိုဆိုပါရစေအခုတစ်ခါကျွန်တော် unboxing video မှာကတော့ကျွန်တော်ပြီးခဲ့တဲ့နှစ်2025ကကျွန်တော်ဝယ်ဖြစ်ခဲ့တဲ့Jersey Runabout တခုရဲ့ unboxing video ပေါ့နော်ဆိုတော့အဲ့အကြောင်းပြန်ပြီးသွားရမယ်ဆိုရင်အရင်တုန်းကဆိုရင်အဲ့လို Jersey တွေကိုကျွန်တော်တို့ဒီ Good Kick ရဲ့blind ခစ်စားနေတဲ့ blind box လေးပုံစံမျိုးပေါ့နော် Jersey တွေကိုလည်းသူတို့ကဒီ Runabout ထဲမှာထည့်ပြီးတော့ဘယ် player ရဲ့ sign ဘာလဲညာလဲဆိုပြီးတော့အဲ့လိုမျိုး box တစ်ခုကိုဘယ်လောက်ဆိုပြီးတော့ရောင်းတာမျိုးရှိတယ်ပေါ့နော်ဆိုတော့ကျွန်တော်လည်းအဲ့ box တစ်ခုကျွန်တော်ဝယ်ပြစ်လိုက်တယ်ပေါ့နော်ဒါပေမဲ့လည်းဈေးကနည်းနည်းလေးများတော့ပြောရမယ်ဆိုရင်ဝယ်ရင်ကောင်းမလားမဝယ်ရင်ကောင်းမလားစဉ်းစားရင်းနဲ့နောက်ဆုံးတော့မထူးပါဘူးဆိုပြီးတော့ဝယ်ပြစ်လိုက်တယ်ပေါ့နော်ဆိုတော့အဓိကဝယ်ပြစ်တဲ့အကြောင်းရင်းကလည်းဘာလို့လဲဆိုတော့အဲ့ရဲ့ Kismet Jersey box မှာပါတဲ့ကစားသမား list ကြည့်လိုက်တဲ့အချိန်မှာအဲ့ထဲမှာကျွန်တော်သဘောကျတဲ့ player တော်တော်များများပါတယ်ပေါ့နော်ပြီးတော့နောက်တစ်ခုကပါလဲဆိုတော့ तू က Jersey box ဝယ်တဲ့သူတွေကိုသူ့ရဲ့ဒီကျွန်တော်တို့ sport trading cap ပေါ့နော်အဲ့ cap တွေပါဟောနောက်ဆောင်ထပ်ပြီးတော့ဖောက်ပြီးအောင်ပါလို့ပြောတယ်ပေါ့နော်ဆိုတော့အဲ့နှစ်ခုနဲ့ကျွန်တော်ကအရန်သဘောကျပြီးတော့ကျွန်တော်ဝယ်ပြစ်လိုက်တယ်ပေါ့နော်ဆိုတော့ကျွန်တော်အဲ့ရဲ့ Kismet gift box ကနေပြီးတော့ကျွန်တော်ဘယ်ကစားသမား sign ထိုးထားတဲ့ Jersey ရခဲ့လဲဆိုတာကိုကျွန်တော်နဲ့တူတူဒီဗီဒီယိုလေးကိုအဆုံးထိလိုက်ပြီးတော့ကြည့်ပေးပါဦးခင်ဗျာโอเคပါအဲ့တော့ဆိုရင်ကျွန်တော်ဘယ်ကစားသမားရဲ့ Jersey ကိုရခဲ့လဲဆိုတာကိုကျွန်တော်တို့ကြည့်လိုက်ရအောင်ဆိုတော့ box ကတော့ဒီမှာကျွန်တော်ရှင်းမှာရောင်းနေပြီပေါ့နော်ဆိုတော့ဒီ box ကိုကျွန်တော်ချက်ဖောက်လိုက်နေပေါ့နော်ပုံမှန်ဆိုရင်ကကြတော့ဗျာဟိုဘယ်လိုပြောရမလဲဟိုကန်စမ်းမဲတွေပါတော့မပေါက်တာဗျာမပေါက်တော့ကျွန်တော်လည်းပုံမှန်လို့မျိုးစမ်းလေးဆန်တာမရှိဘူးပေါ့နော်ကန်စမ်းမဲလုံးပြီးဖတ်တာမရှိဘူးကန်စမ်းမဲကလုံးပြီးလုံးတာမရှိဘူးကျွန်တော်ပုံမှန်ဆိုရင်အဲ့လိုသွားပြီးကျူးပါဖွင့်ရတယ်ဒီမှာပါ sorry ကျွန်တော်ကြောင်းရခဲ့ကျွန်တော် pre-wedding ကနေပြီးတော့ကျွန်တော်ဒီ Kismet အတွက်လုပ်တဲ့ဒီ Jersey box ကိုဝယ်ပြစ်လိုက်တာပေါ့နော်ဆိုတော့ဒီ Jersey box ထဲမှာကျွန်တော်ဘယ်ကစားသမားရဲ့ Jersey ကိုရခဲ့လဲဆိုတော့ဆက်ပြီးကြည့်လိုက်အောင်ဆိုတော့ဒီကတော့ပုံမှန်ဟိုနေ့ကကျွန်တော်တင်တဲ့ဗီဒီယိုအတူလေးကြည့်လိုက်တဲ့သူဆိုရင်တော့ဘယ်ကစားသမားလေးသိနေပြီပေါ့နော်ဆိုတော့ဒီဗီဒီယိုကတော့မသိသေးတဲ့လူတွေတော့ပေါ့နော်ဆိုတော့ box packaging တွေပါရတော်တော်လေးကိုကောင်းနေပြောရမယ်ပေါ့နော်ဆိုတော့PPT ကနေပြီးတော့ကျွန်တော်ဒါပထမဆုံးဝယ်ပြတဲ့ဟာပေါ့နော်ဆိုတော့သူကြည့်လိုက်အောင်ဒီမှာဒီကောင်ကကျွန်တော်အဲ့ Jersey box ဒီ box ကိုဝယ်ရင်းနဲ့ခုနကကျွန်တော်ပြောခဲ့သလိုပဲကတ်လက်ဆောင်ရတာပေါ့နော်ဆိုတော့အဲ့ကတ်ကဘာလဲဆိုတာလည်းပြီးရင်ကျွန်တော်ကြည့်မယ်ပေါ့နော်ဆိုတော့လောဆယ်ကျွန်တော် Jersey ရင်ပြမယ်Brazil Jersey ပါဗျာ Brazil ဒီမှာ Brazil Jersey ဖြစ်ပါတယ်ဆိုတော့ဘယ်သူရဲ့ sign လဲဆိုတော့ကျွန်တော်ကြည့်မယ်ပေါ့နော်ပီလီလက်မှတ်ထိုးထားတဲ့ Jersey ပါဆိုတော့ဒီ Jersey ပြီးရင်ဒီကောင်ကဒီမှာပေါ့နော်ကျွန်တော် PSA ကနေပြီးတော့ authenticate လုပ်ပြီးထားတာပေါ့နော် PSA ဆိုတာပြောရမယ်ဆိုရင်ကျွန်တော်တို့ဒီ Jersey authentication autograph authentication နဲ့ပတ်သက်ပြီးတော့အဲ့လိုမျိုး authenticate လုပ်ပြီးတဲ့နာမည်ကြီးဖွဲ့စည်းတစ်ခုပေါ့နော်ဆိုတော့အဲ့လိုမျိုးဖွဲ့တွေအများကြီးရှိရယ်ဟိုမှာ PSA တို့ packet တို့ icon တို့လည်းမြေတပ်ပါတီဖွဲ့တွေအများကြီးရှိရယ်ပေါ့နော်ဆိုတော့အဲ့အရာတွေအကြောင်းလည်းကျွန်တော်ဗီဒီယိုလုပ်ပြထားတာရှိတယ်စိတ်ဝင်စားလို့ရှိရင်ကျွန်တော် link လေးချပေးထားမယ်ပေါ့နော်အဲ့ link မှာတော့ပြီးတော့လေ့လာလို့ရတယ်ဆိုတော့ဒီ Jersey ပေါ့နော်ပုံမှန်ဆိုရင်တော့ဒီဈေးကွက်မှာပေါ့နော်ကျွန်တော်အနည်းဆုံးပြောလို့ရင်ထိုင်းဈေးကွက်မှာဆိုရင်နောက်ဆုံးဒီ Pili ရဲ့ sign PSA Jersey ဆိုရင်အနည်းဆုံးနောက်ဆုံးတစ်ခေါက် auction မှာဆိုရင်ဘတ်2000လောက်အထိဈေးကပေါက်သွားတယ်ပေါ့နော်ပေါက်ဈေးဖြစ်သွားတယ်ဆိုတော့ရမ်းမိုက်ပါတယ်ဒီကောင်မှာဆိုတော့ဒီ Jersey ကတော့ကျွန်တော်ပထမဦးဆုံးဘယ်လိုပြောရမလဲ
အဲ့လို random box တွေတဲကနေပြီးတော့random box ဝယ်ဘူးပြီးတော့ sorry စကားလည်းဖြစ်နေပြီ random box ဝယ်ဘူးပြီးတော့ဒီလိုမျိုးနာမည်ကြီးကစားသမားရဲ့ဂျာစီကိုရဘူးကဒါပထမအဆုံးပြောလို့ရတယ်ပေါ့နော်ဆိုတော့ PD ရဲ့ဂျာစီပါဆိုတော့ so nice ပါ okay အဲ့ဒါဆိုရင်ကျွန်တော်ဒီမှာဂျာစီပြီးသွားပြီဆိုတော့ကျွန်တော်ဘယ်လိုမျိုး sport trading card ကိုရခဲ့လဲဆိုတော့ကျွန်တော်ထပ်ကြည့်မယ်ပေါ့နော်ဆိုတော့ okay spouse သူကဒီမှာ sport trading card ကိုလည်းအဲ့လို box လေးတစ်သေးလေးနဲ့လုပ်ပြီးတာချစ်စရာလေးပေါ့နော်ဆိုတော့ okay ဒီချာကိုလောက်ထားပြီးတာဒီမှာမြန်မာလိုပဲဖောက်လိုက်တော့မယ်နော်သိပြီးတော့သိမရှိတော့ဒေးဗစ်ဘက်ကန်ရဲ့မာလင်ပေါ့နော်မာလင်ကတ်မှာ BTS 8.5 rating ရထားတဲ့ကတ်ပေါ့နော်ဆိုတော့မိုက်ပါတယ်ကျွန်တော်ဟိုတလောဆိုရင်အဲ့ဒီဒေးဗစ်ဘက်ကန်နဲ့ပတ်သက်ပြီးတော့ collection တစ်ခုလုပ်ဖို့ဆိုစဉ်းစားပြီးတော့အဲ့လိုဒီလိုမျိုးကတ်တွေလိုက်ပြီးတော့ဝယ်ဖို့ကြည့်လိုက်သေးတယ်အဲ့မှာလည်း lottery ရှိရပါတော့ဆိုတော့အဲ့ဒါကိုလိုက်ပြီးကြည့်လိုက်သေးတယ်ကြည့်တဲ့အချိန်မှာတက်တက်ဆက်ဆိုင်ကျွန်တော်ဒီကတ်ကိုကန်သမ်းပဲပေါက်လိုက်တာပေါ့နော်ဆိုတော့ဒီမှာသူကrating နေရှိရပါတော့ rating နေဘလောက်ဆိုတော့so nice ပါတန်တော့ပါပြီကျွန်တော်ရဲ့ Jersey blind box ကနေပြီးတော့ okay ပါအဲ့ဒါဆိုရင်ဒီဗီဒီယိုလေးကိုအဆုံးထိလာကြည့်ပြီးတဲ့တယောက်ချင်းစီကိုကျေးဇူးတင်ပါတယ်နောက်တစ်ခါမှလည်းကျွန်တော်စိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုတွေနဲ့ပြန်လာခဲ့ပါမယ်အားလုံးပဲကျေးဇူးတင်ပါတယ်ဘိုင်ဘိုင်ပါ